ရဲရှိတယ်ဆိုတာကိုနော်ဝေးနိုင်ငံနဲ့ဖင်လန်နိုင်ငံမှဘူမိဗေဒပညာရှင်များကအပြည့်ပြုဆွေးနွေးချက်များကိုမြန်မာနေယူစာဝကအတွဲနှစ်အမှတ်80အတင်းစာမှာ18/3/2011ကြာနာပိုင်းနှစ်မှာဖတ်ရှုတွေ့ရှိရပါတယ်။ဘေးရှိတယ်ဆိုတာကိုအာရှနဲ့အရှိတောင်အာရှနိုင်ငံတွေကပုံမူယုံကြည်တဝန်တွေရှိတတ်ပါတယ်။ကျွန်တော်တို့မြေကြီးရဲ့မြေအောက်အလွာတွေရဲ့ရွှေလျားမှုအကြောင်းလေ့လာကြတဲ့ဆိုဗီယက်နိုင်ငံကဘူမိဗေဒပညာရှင်များနဲ့ပြည်ပမှာငားရမ်းထားတဲ့ဖင်လန်နိုင်ငံနဲ့နော်ဝေးနိုင်ငံမှာဘူမိဗေဒပညာရှင်များပူးပေါင်းပြီးဆိုဗီယက်နိုင်ငံစိုက်ဗေးရီးယားနယ်စွန်းတနေရာမှာမြေအောက်စိုက်သမဲ့ဥပ္ပိုလ်နည်းနဲ့တူတူပေးကြပါတယ်။ပိုင်လုံးတွေထပြီးတူကြရင်ကမြေအောက်အနက်6မိုင်အရောက်မှာဇလန်းကစရတာပါပဲ။ပူပေါင်းတွင်တူတဲ့အဖွဲ့ပေါင်းဆောင်ကဆိုဗီယက်ဘူမိဗေဒပညာရှင်ဒေါက်တာဒီမီတရီအစာကော့ဖြစ်ပါတယ်။အင်းအနက်ဘူမန်ရောက်တဲ့အခါတွင်တူတဲ့ပိုက်ဟာထိမ့်မရအောင်တုံခါလာတာကိုတွေ့ရှိရပါတယ်။ဘာကြောင့်တုံခါတလဲဟုစစ်ဆေးကြတဲ့အခါတွင်တူပိုက်ထိတ်ပိုက်ဟာလေဟာနယ်လိုတွင်ခေါင်းပြင်ကျဲကြီးတစ်ခုကိုကျောက်နေလို့ထိမ့်မရအောင်လှုပ်ရမ်းနေချင်းဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအခါမှာတော့လုံးဝမခံမရနိုင်အောင်နားကျင်တယ်လို့အဖေနေကြတဲ့အတန်းကိုစတင်ကြားရပါတယ်ပထမတော့သူတို့ရဲ့တွင်းတူးတဲ့ဆက်ပိုင်လုံးတွေနဲ့မြေလွာတွေရဲ့တုံခါမှုအတန်းတို့ထင်မှတ်ထားကြပေမဲ့အကြာစူးစမ်းပြီးနားထောင်တဲ့အခါမှာပိုင်လုံးကြားကြားနေရတဲ့အတန်းတွေဖြစ်လာကြနားတွေဒီတော့မယုံနဲ့အောင်ဖြစ်ခဲ့ရတယ်လို့ဒေါက်တာဒီမီထရီအဇာကော့ကဆိုပါတယ်တေချာအောင်လို့အတန်ဖန်းဆက်ကိုတွင်းတဲ့ချပြီးအတန်ဖန်းနားထောင်တဲ့အခါမှာမခံမရနိုင်အောင်အော်ဟစ်နေတဲ့လူတယောက်ရဲ့အတန်ကိုတဲတဲကွယ်ကွယ်စတင်ကြရရတယ်။အဲ့ဒီအတန်နဲ့တူလူပေါင်းများစွာသို့မဟုတ်တန်ပေါင်းများစွာရဲ့အော်ဟစ်ညီညွတ်နေကြတဲ့အတန်ကိုလည်းကြရရတယ်လို့ဆိုပါတယ်။အဲ့ဒီအချိန်မှာဒေါက်တာဒီမီထရီအဇာကော့အပါဝင်အထာပညာရှင်တွေရောတွင်းတူးလုံသားတွေပါအောင်းအောတုံလုံးမှုများစွာဖြစ်ခဲ့ရပါတယ်။အဲ့ဒီအတန်တွေကိုအလွန်ဆွေးအားကောင်းတဲ့အတန်ဖန်းဆက်တွေနဲ့အတန်ကူတာလိုက်ပြီးလုပ်ငန်းကိုဆက်မလုပ်ဘဲတွင်းပေါက်ကိုအဖုံးဖုံးပြီးပိတ်ထားလိုက်ခဲ့ကြပါတယ်။သူတို့ဟာငရေပြည်ကိုတွေ့ရှိခြင်းလို့ခံယူလိုက်ကြပါတယ်။ဒါတွေကတွင်းတူးတဲ့အဖွဲ့ကောင်းဆောင်ဒေါက်တာဒီမီထရီအဇာကော့နဲ့တွင်းတူးအဖွဲ့ဝင်နော်ဝေးနိုင်ငံဘူမိဗေဒပညာရှင်ဗန်နီနန်မီတဲ့အသက်65နှစ်လို့ရဲ့ပြောကြားချက်ဒီပါပဲဒီတွင်တွေကိုဖင်လန်နိုင်ငံကအင်မတန်နုဆက်စတီးယားဆိုတဲ့လက်ဆင့်ဒုစာဆောင်ကရေးသားဖော်ပြခဲ့ပါတယ်ကဘာမြကြီးရဲ့အောက်ကိုမိုင်မှာတိတ်ကိုပူလောင်တယ်လို့သိခဲ့ရပါတယ်အခုကျွန်တော်တို့ရောက်နေတဲ့ဘူအိုက်ဆွတ်ဆွတ်တဲ့တော့ဟာဖာရင်ဟိုက်အပူချင်းဒီဂရီ65လောက်ပဲရှိပါတယ်မီဒီအောက်ပိုးမိုင်ကွာကအပူချိန်ဒီဂရီဖာရင်ဟိုက်1000ရှိတယ်လို့တွက်ချက်သိရှိခဲ့ပါတယ်။သူတို့မူလခံမှန်းထားတဲ့အပူချိန်ထက်10ဆလောက်တောင်ညာနေတယ်လို့ဘူမိဗေဒပညာရှင်ဘာနန်မီဒီကဆိုပါတယ်။တင်းတူအဖွဲ့ဝင်ဘာနီနန်မီဒီနဲ့တူဘူမိဗေဒပညာရှင်ပညာရှိချုပ်တို့ကိုနော်ဝေးနိုင်ငံရဲ့အကြီးဆုံးနဲ့အောင်မြင်ကြကြမှုအရှိဆုံးအော်ပရမ်ဘတ်စကိုင်းကြီးဆိုတဲ့သင်္ဆာကြီးကတွေ့ဆုံမင်းများခဲ့ကြပါတယ်။ဘာနီနာမီဒီယာကြိုရာတွေကိုသင်္ဆာမှာရေးနာဖော်ပြခဲ့ကြပါတယ်။အဲ့ဒီသင်္ဆာမှာတော့ဒီကဘာကြီးရဲ့အောက်ကိုမိုင်အပေါ်မှာမရေပြီဆိုတာတကယ်ရှိနေပြီ။တွင်တူတွေ့ရှိခြင်းအရာမရေပြီရဲ့ဒိတ်ပေါက်တကားဝပဲဟုရေးနာခဲ့ကြပါတယ်။ဒီလိုတွေ့ရှိမှုတွေ့ပြီးနောက်နော်ဝေးနိုင်ငံနဲ့ဖင်လန်နိုင်ငံမှာဘူမိဗေဒပညာရှင်တို့အလုတ်ကနှုတ်ထွက်လိုက်ကြတယ်လို့ဒရင်စာပေမှာရေးသားဖော်ပြခဲ့ပါတယ်။ဘူမိဗေဒပညာရှင်များကအတည်ပြုဆွေးနွေးချက်များကိုစတင်နားထောင်ကြအောင်။ This according to a Reuters news story, you've heard of the Reuters news service, right? Yeah, I think I have. The Reuters News Service wrote a story about this. Some scientists.Drilled what was said to be the deepest hole in the world ever drilled into the ground in Siberia.
at some point, some of the scientists thought they heard something coming from one of the holes. Many people feel this is some sort of urban myth, but I'm telling you it was in Reuters. Anyway, I did obtain a recording of it some years ago of what they allegedly recorded when they lowered mics, microphones that is, into that hole. I'm now going to play that for you, and it is said that after they played back what they captured, they all took off and ran just like what you're going to hear, hell. Ran like hell. Here you go. ခံစားရတဲ့အဟိတံများကိုဤကဲ့သို့ကြားခဲ့ရပါတယ်။